ဓမ္မတပင်စတင်ပါပြီယနေ့ བྱང་ ဗုဒ္ဓသာသနာတော်နှစ်2558ခုမြန်မာဘောဇာတကြေ1386ခုနှစ်2ดอลลาร์6ရက်29ရက်77လပိုင်း2014ခု ಚಾರ တာပရိနိဏ်ညမင်္ဂလာရှိသောကောင်းမြတ်သည့်ညာဦးရံချိန်ခါကာလသမယဝေမကွေမြို ကျေးဇူးတော်ရှင်သာသနာ့ဥရှောင်းတန်ခရာသာမကွေးစီရတော်ဘုရားကြီးဦးစည်တည်ထောင်တော်မူသည့်ကရုဏာရှင်မြာနာယေကူညီမှုအတင်းကြီးဤဆနှစ်နှစ်ပြည့်အဒိမ္မဆင်ရင်ကျင်းပပူဇော်သည့်ဓမ္မတဘင်အခမ်းအနားဝယ်ယနေ့ညဓမ္မဒါနာပြုချသော ဓမ္မပူဇာကောင်းမှုကုသိုလ်ရှင်များမငွေမျိုးရွာလေးမြင်းနီကောင်ရံမျိုးအောင်ဖခင်အမုဋ္ဌာ၍မဝေနေအဖွဲသူတော်စင်ပေါင်းတို့မှမြတ်ဒါနာကောင်းမှုပြု၍ဆင်ရင်ချင်းပါပူဇော်သည့်ဓမ္မတယ်။နိုင်ဟောကြားအပ်သောအမေဟာ အမိပါတရားတော်ပြိတ္တကြီးပါတရားလည်းအမိပါမိပါတရားပါဓမ္မဂရိကဆရာတော်ကြီးလည်းစုံနေတရားဝဲကြီးလည်းရရှိတယ်အဲ့တော့ဒါနသီလဘာဝနာတုတ္တယတ္တတန်ဝေကစုံလင်းစွာပြိတ္တနာကြာကြရမှာဖြစ်ပါလေဒါကြောင့်မလို့ဒီကနေ့ညမှာတော့ဦးစင်က အခြားသောတရားတွေမဟုတ်တော့ပဲ။အမေဟာအမေပါဆိုတဲ့ခေါင်းစဉ်နဲ့မိဘရဲ့ချေစုတရားကိုဂုံပြုတ်ပူဇော်ပြီးတော့အစထုတ်လို့မရတော့ဖြည့်မရတဲ့ကွက်လပ်ကိုဒီကနေ့တံဘိုးတွေသိကြပါစေ။တံဘိုးသိပြီးအချိန်မီအခါမီခြေစုဆန်းနိုင်ကြပါစေဆိုတဲ့ เมตตาสันดะဖြင့်နောက်มาหนองดะยะပြီးတော့ปูลောင်မှုတွေเนี่ยအဆုံးမတတ်ကြစေခြင်းပါဒါကြောင့်ဘဝမှာတန်ဖိုးကြီးမှာဂျေဇူးများတဲ့မိဘနှစ်ပါးကိုအချင်းကြီးအခါမီတန်ဖိုးတွေသိပြီးတော့ဥဇောကတော်ဘန်းဆင်နိုင်ကြပါစေ မျက so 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 ်ွယ်မပြူကြပါနဲ့လို့အဲ့ဒါလေးကိုဦးစင်ကဒီကနေ့အချိန်မီအခါမီတတိပေးတဲ့အနေနဲ့မိဘရဲ့ကောင်းကျိုးစုကိုဖော်ပြတဲ့တရားတစ်ပုဒ်နဲ့ပရိသတ်ကြီးကိုဓမ္မဒါနပြုပေးရစီကောင်းစဉ်လေးပြေးလိုက်ပါအမေဟာအမေပါတရားတော်ဘာတရားတော်သိပါလားသိပါလားတရားပါလားတို့ဒုဗပါပဲအဖေဟာအဖေပါပြောလို့ရပါလေ လောကီမှာဖြည့်မရတဲ့ကွက်လပ်နှစ်ခုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်တစ်ကအချိန်ကာလကုန်သွားပြီဆိုလို့ရှိရင်အဲ့ဒီကွက်လပ်ပြန်ဖြည့်လို့မရဘူးကုန်သွားတဲ့အချိန်ရံကုန်တာပဲဒီကနေ့အဖို့ခု၈နာရီနဲ့9မိနစ်ရှိပြီဆိုတော့ဒီတသတ္တမဒီကနေ့ဒိတ်နဲ့ဒီရက်အဖို့၈နာရီဆိုတာပြန်မရတော့ဘူးအဲ့ဒါ ရောက်လာတဲ့အချိန်တွေကိုဗာမကုသိုလ်ပညာဥစ္စာဗာတကုမရနိုင်ဘူးဆိုလို့ရှိရင်အဲ့ဒီအချိန်ဟာဘဝမှာပုတ်သိုးသွားတော့အချိန်ပဲဒီကွက်လတ်ဗာထဲမှာပြန်ဖြည့်လို့မရဘူးအဲ့ဒါကြောင့်ဖြည့်မရတော့ကွက်လတ်ဆိုတာဟာတိအချိန်ကာလနှစ်ကတော့ဗာလဲဆိုလို့ရှိရင်မိဘနှစ်ပါးနမတ်နှစ်ကဗာလဲလေ มิบาณะบากวยตวบีสรุจิงเอริกั่วละโกผีโลยะล่ะไม่ได้ครับอัสาทูโลยะดะล่ะไม่ได้ครับอเมเนียบะตูมาอัสามะเว่นนายมาอะเฟเนียแลบะตูมาอัสามะเว่นนายมาบุญญาะดังนั้นหลุไทมาปะไรเตจีอเมมีสิเดอะเฟมีสิเดมะยินมะยะปะเหรีลีริจองอะตีอะฉาอะเฟมะติตองอะเมรอสิบาเดญาเออโดดีกะนี้ เยซูကြီးมาตําโบญญาระမိဘနှစ်ပါးကိုဖះရแหนးနိုင်တကိုင်းနေထားယဟန်တော်မြတ်တောင်းမမိဘရဲ့အပေါ်မှာစင်းရည်နေတဲ့ဆိုရင်ဆွန့်ကံလိုကြွေးကောင်းနေလို့ဖះကိုတိုင်းခေါ်ထားကြတာဖြစ်ချင်းကြောင့်ဒီကနေ့အလုံးတော်တို့တွေဟာညစွာဖះအပေါ်မှာအနိုင်မဲ့ဘူဇောကြောတယ်လို့ရတနာသုံးပါးဦးထိပ်ထားတယ်လို့တပြင်းညီတပြင်းညီ มิบะนบ้าก็เลยอู้ถိတ်ทาจะยามะผิดပါเด้อมาตารุตมีรุเปสุบันมาแลชั้นตามะตันตระมาแลเวดิเพียงกุโตรีมะลုံนัยยินรีอเนสงมิบะปิゅเดกุโตหาตุกฏิหลอดอหยอดเอยยาอาเมโกไดพูลาตะคุตริเป้จินเอมเเนปัดตะเดกุโตหาอเมศีมาเวยามะหนออาเมมีศีรอยิน မရနိုင်တော့အဖေနဲ့ပတ်သက်တဲ့ကုထိုလ်ကလည်းဘယ်သူရှိမှရောက်အဖေရှိတော်ရင်မရပါဘူး။ဒါလေးတွေကိုနားလေသဘောပေါက်ပြီးအချိန်မီအခါမီဂျေဆုဆတ်နိုင်ကြပါစေလို့ဤတန်ပြီးဟောကြားအပ်တော်အမေဟာအမေပါတရားတော်ပြန်ပြောပါအောင်သိပါမလို့ပါလား။ဒီတရားဒေသနာတော်ကိုမဟုတ်ကြသေးခင်မနာကြားကြသေးခင် ရှိခိုးတဲ့ရှိခိုးရိုက်မြတ်လို့တဲ့မြတ်လို့ရိုက်ပူဇော်တဲ့ပူဇော်ရိုက်တဲ့အနန္တအနန္တ၅ပါးကိုယိုဒီစွာလက်စုံမှုလို့ရှိခိုးပူဇော်ကြောကြရအောင်အလုံးပရိဒတ်ကြီးတညီတည်းလိုက်ဆိုကြဘုရားဂုံတော်ဘုရားဂုံတော်မင်္ဂမျောဘုရားမျောပူဇော်ပါ၏အရှင်ဖေယျာ အလုံးစုံလိုက်ဘုရားဂုဏ်တော်မင်္ဂမျောပူဇော်ပါ၏အရှင်ဖရာဓမ္မဂုဏ်တော်မင်္ဂမျောပူဇော်ပါ၏အရှင်ဖရာတန်ခါဂုဏ်တော်မင်္ဂမျောပူဇော်ပါ၏အရှင်ဖရာမြိဘာဂုဏ်တော်မင်္ဂမျော ဆရ in ာဂုဏ်တော်မင်္ဂမျောဥဇောပါဤအရှင်ဖျာတာတူအလုံးသောသူတော်ကောင်းများယခုချိန်မှစတင်လို့မိမိတို့လူလာများတာတော့ဣရိယာပုတ်ဖြင့်ကြံမရည်ရသတ်တာတို့စိတ်ချမ်းသာတယ်လို့နှွေနှွေထွေထွေလေးထိုင်ပြီးတော့ တိစေငြိမ့်သက်สันတဲ့တရားဓမ္မနာယူမှတ်သားနိုင်ရပါပြီဒီကနေ့ညာဆင်ရင်ချင်းပါတဲ့မကွေးမြို့ကရုဏာရှင်များနာယေကူညီမှုအတင်းကြီးရဲ့72ပြည့်ဓမ္မတဘဲမှာြွာလေးမြင်းဤကောင်ယံမျိုးအောင်ဘုရားအမှုထားဖြင့်မဝေနေအပွဲသူတော်ကောင်းပေါင်းတို့ရဲ့မြတ်ဌာနအလူတော်မှာအမေဟာအမေပါတရားတော်ပြန်ပြောပါအောင် ရသော်ဖခင်မင်္ဂလာသုတ်တံမှာဟောတော့မာတာပိတုဥပဋ္ဌာနံလို့ပြိတ္တရည်ဟောပါတယ်မာတာဆိုတာအမေပိတုဆိုတာအဖေအဲ့တော့အမေအကြောင်းပြောရင်အဖေအကြောင်းလည်းချန်ထားလို့တော့မရပါဘူးဦးဇင်းတို့တိချာအနန္တအရိတ်အဖေဂျေစုဆိုပြီးတော့လည်းပဲဖခင်ကြီးများရဲ့ nucleon thare ma shi de zani maya tamitha ro ye paw ma tha de chit chin metta de go le be ticha taya de bauk pu so tha da shi ba de a lo di niya ma amei ha amei ba so ro a phay ma ba bu la lo me sa ya phit ni ma so lo amei ajong byo yin a phay le be ba ba de a phay ajong haw le amei ajong chan tha lo ma ya ba bu bya သောတော့လည်းပဲမြတ်စွာဘုရားမင်္ဂလသုတ်တံမှာမာတာပိတုဆိုတဲ့စလုံးလေးကိုကြည့်လိုက်ရဲ့မာတာဆိုတာလေးကိုရှင်းရထားတယ်အမေကိုဦးစားပေးပြီးတော့ပရိသတ်ကြီးရှင်းတန်းတင်ထားတယ်ပေါ့နော်အဲဒါကြောင့်မလို့ဥစဉ်ကလည်းပဲအမေဟာအမေပါလို့ပြောလိုက်ပါတယ်ဗျဒီလိုဆိုရင်အားလုံးပရိသတ်ကြီးတို့များရဲ့ဘဝတန်တေခလို့ရပြီဆိုကြတဲ့ကူကကြည့်လိုက်စမ်းပါ အမေရ <ion> <singing> <occurs> enfin ဲ့ဖေရဲ့တာလီရဲ့ချစ်လို့မဝနိုင်တဲ့လာမင်းကြီးလူတိတ်လာရမေမေးအချစ်သားငယ်အမေရဲ့ပြိတ္တရဲ့တင်းဆိုလို့ချော့တဲ့အတန်အမေဟာတစ်ချိန်တုန်းကအပျိုစင်လေးပါသိတ်ရက်တတ်တာသိတ်ကြောက်တတ်တာတခြင်းနေပါလေဘယ်ဆိုတတ်မလဲသူ့အကျန်လူဟောလားသူ့ရဲ့အတန်ကိုလူကြားမှရှက် ဒါပေမဲ့တာလီလည်းရလာရောတာလီကိုအိတ်ပြောကိုအေးမစိုတတ်စိုတတ်တဲ့ပရိသတ်ကြီးအမေဟာတာဆိုတဲ့ချစ်ချင်းမေတ္တာတရားတွေဟာအမြဲစီးစင်းနေသောမြေကြီးသင်းလိုတသွင်းသွင်းရိုစည်းပြီးတာလီအိတ်ဖို့အေးမျောတွေးပြီးတော့တေးဆိုလို့ချော့သိက်ခဲ့တာဟာအမေပါမှန်ရဲ့လားပရိသတ်ကြီး เอ่อโดมยะเอมิโดมยะมิบะ2บาเยเมตตายิงวนกรุณายิงวนมุริตายิงวนอภิทธิရှိတော့လဲอภิမอยู่ ddot ဥပိ္ပခာယิงวนเทမှာတို့တူတွေအလုံးជីပွားជីထွားပြီးတော့ជីပြင်ကြရတာဘာမှန်ရလာပရိသတ်ကြီးမှန်ပါတယ်။ဒါကြောင့်พระอาจารย์สว่าก็มิบะ2บาဆိုတာ आ, သက်ရှိပြမာကြီးတွေ ਨੇ တူတယ်တဲ့။ဘာနဲ့တူတော့သက်ရှိပြမာကြီးနဲ့တူပါတယ်ခင်ဗျာ။ပြမာကြီးတွေဟာပြမစိုးတရား၄ပါးလက်ခံထားပွားများကြသလိုမိဘနှစ်ပါးကလည်းပဲသာသမိတို့ရဲ့အပေါ်မှာဘယ်သူမှမပြေးနိုင်တဲ့မေတ္တာမျိုးကရုဏာမျိုးမုရိတာမျိုးဥပိ္ပခာမျိုးမိဘတိုင်းဟာသာသမိတိုင်းကိုမပြေးနိုင်ဘူးလားဗျာ။ ပေးနိုင်လေဒါကြောင့်မို့လို့ပြိဿေးသာလီရပြီလေဆိုရောအမေဟာအပြူဇင်ဘဝတုန်းကမဆူတတ်တော့လေပဲသာဆိုတဲ့ချစ်ချင်းမေတ္တာတရားဖြင့်အမေရဲ့နှလုံးသားထဲကမေတ္တာတရားနဲ့ဖွဲ့ဆိုတီးကျူးလိုက်တဲ့မြင့်မော်တေးသံတပုတ်ထွက်လာတဲ့ဘော။ ఓ ఓ အေးကြီးဟို ఓ ఓ အေအေဩဩဩအေဩတချင်းဆိုတာမဟုတ်ပါဘူးဗျအမိတ်ရဲ့ယင်ွယ်နဲ့ပြန်ရောက်သွားသလိုခံစားပြီးတော့အမိတ်ရဲ့ယင်ွယ်မှာအနိုင်မဲ့မေတ္တာတရားတွေနဲ့သားလေးကိုသေးဆိုလို့ချော့သိပ်ခဲ့တာပါလူတိုင်းအမိတ်ယင်ွယ်မှာနေခဲ့ဘူးကြပါလေမိမိ चित्त မင်းရဲ့သာ အမေရဲ့အမေငါတောင်မိမိသားလီနာစင်ပါမိမိသေးတဲ့တောင်နားစင်ချမ်းမြေအိပ်ပါတော့မိမိဒီစုချောဩဩအီအီဟူဩဩအီအီဩဩ တရာ S <S <ess> းခ <S ess> ျမ်းမြေ့ပြောစရာတို့မီသားစုဘုရားအမေရဲ့ဖီရဲ့သားလေးရဲ့ချစ်လို့မဝအနိုင်နေလာမင်းကြီးလိုသိက်လာရမီမေ့အချစ်သားငယ်ဩဩအီအီဟူဩဩအီအီဩ သာ <kung> းရခ <ım> ြင် <made> းမြေပျော်ရွှင်ကွာတို့မီသားစုကွာအမြဲအတုမကွယ်ရှိနေမှာသားလေးရဲ့နဘီမှာဘယ်လိုအကြောင်းတရားရှိစေကွာမိမိဘေကမကွာအမေရဲ့ဖေရဲ့သားလေးရဲ့အမြဲအတုမကွယ်ရှိနေမယ်ချစ်သားငယ်လေးအစ်တော်အွယ်မိမိချော့သိမ့်မယ် โอโออีอ oh, oh, oh. oh, oh, oh. ีโอโออีอีโอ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 อีโอတလောစုတော်바이အကုန်အိတ်ကြောကုန်ဒုက္ခအမေဟာအပြူဇင်တုံးကပြိတ္တာကြီးမဆူရက်ပါဘူးဒါပေမဲ့ตาကိုချစ်လို့ဆူခဲ့တာ သင်္ခရာင်းချာချာမချာချာပြိတ္တကြီးရေအမေရလေတားလေးရဲ့မျက်နှာကိုကြည်ပြီးတော့ချစ်လို့မဝနမ်းလို့မဝအနိုင <laughs> ်မဲ့မေတ္တာတရားတွေကိုပေးခဲ့တာဟာဒုမားရဲ့အမေပါမှန်ရလားပြိတ္တကြီးဒါကြောင့်ဘုရားရှင်ကိုတော်မြတ်ကမာတာပိတရောကြီးသူရှင်မိဘနဘာတို့ကို မြဗာဒီဟိုဘဝမှာဆံမြန်းနေတဲ့မြမကြီးတွေ ਨੇ တို့ပါရယ်ဟူ၍ဩစရိဥဿံဒီကောင်းစွာမတွေ့မိမ့်ဆိုတော့မှုခဲ့ကြလေကုန်တဒီမိဘနှစ်ပါးပြေးတဲ့မေတ္တာမျိုးအခြားသူကကို့အပေါ်ပေးနိုင်ရဲ့လားမပေးနိုင်ဘူး ကိုယ့်ရဲ့ရင်ကဖွာတဲ့ตาလေးသမီးလေးยုတ်โซเลยฉิดถาเวหล่ะเลยฉิดถาเวโอ้บวอะอโจบีมะกองดูอินกาเมส่งเลยฉิดถาเวทุกขิตะโมยถาเลยฉิดถาเวหนออาเมทุกขิตะဖြစ်ရင်အဖေทุกขิตะဖြစ်ရင်ဒီသားဒီသမီးတွေကပြန်မฉစ်နိုင်ကြဘူးအဲ့ဒါရင်နဲ့มะกอง ဘဝတန်တရာမှာပြိတ္တကြီးအမေမဖြစ်ဘူးတဲ့သူအဖေမဖြစ်ဘူးတဲ့သူသားသမီးမဖြစ်ဘူးတဲ့သူလို့မရှိပါဘူးအဲ့တော့ဒီဘဝဒီခန္ဓာအနေထားကိုကြည့်လိုက်တော့ဩဒီမိနဲ့ဒီပေဒီသားဒီသမီးတွေဘဝတန်တရာကကံတရားတွေပေါင်းဆက်လို့ဒီမှာပြိတ္တကြီးအเจ้าဆက်ကလေးတွေ ਨੇ မိဘနဲ့သားသမီးလာဖြစ်ကြရပြီအဲ့တော့မိဘနှစ်ပါးကချက်လိုက်တာ အနိုင်မဲ့မေတ္တာတရားတွေကိုပေးလိုက်တာအမြဲစီစင်နေတဲ့မြေတစဉ်လိုပဲပြိတ္တရဲ့ဧရာဝတီမြေကြီးသွားကြည့်ရည်နှိလေစီညလည်းစီရေရတွင်ွင်စီးပြီးတော့နေတာရက်နေတယ်လို့ရှိသလားမရှိပါဘူးမိဘနှစ်ပါးရဲ့မေတ္တာတရားကလည်းသာသမီပုံမှာဒီတိုင်းပဲသာသီသမီးတွေမတွေ့တာကြာရင်မျောလို့သားလေးများလာမလားသမီးလေးများလာမလား ရင်ကောင်းလေးများချက်ထားရင်ဒီရင်လေးရာငါသားကြီးသိကြိုက်တာတမိလေးရ <laughs> ာသိကြိုက်တာခုတော်အင်းအောင်ရသားချသူတုညာနဲ့သူဩသူတို့အစင်မပြေပါလေစားဖရာရှင်ကိုနေ့စဉ်နဲ့မျှစုတောင်းတသွင်းသွင်းစည်းနေတဲ့မေတ္တာတရားတွေကိုပြိဋ္ဌာကျေးကြီးပို့လွတ်နေတာမိဘနှစ်ပါးတော်ဒါကြောင့်အဝေးရောက်တဲ့သားတို့သမီးတို့အမေဖေရှိကြသေးတဲ့ဆိုလို့ရှိရင် တို့မိတို့အဖေဟာနှုတ်ကအတန်ထွတ်ထွတ်မထွတ်တဲ့ရင်ထဲမှာရှိနေတဲ့မေတ္တာတရားတွေဟာတသွင်သွင်စီးဆင်းနေတယ်ဆိုတာဒီကနေ့အားလုံးသိပေကြဆန်းပါဘုဆန်ပို့ယုံနဲ့မပြီးပါဘူးအာသီရိဝဲပို့ယုံနဲ့မပြီးပါဘူးစားစရာတွေမုံပဲသေစာတွေပို့လိုက်ယုံနဲ့မပြီးပါဘူးအမိတို့မျှော်တာကတားကိုတွေ့ချင်တာပါသမီးကိုတွေ့ချင်တာပါမှန်းရလားပြိဿကြီးဟုတ်ပါဘူးဗျာဒါကြောင့်မလို့မိဘနှစ်ပါးရဲ့ နှလုံးသားတွေကမေတ္တာတရားတွေဟာသာသမီရဲ့အပေါ်မှာအမြဲစည်းစင်းနေတဲ့မြစ်သင်းလိုပဲယခုတရားပွဲမှာပူဇော်ထားတဲ့ပန်းလေးတွေကြည်လိုက်ဒေါနာတော်ကဆွဲတော်ခန့်တော်ယင်ခတ်ဆလတ်ဇီဇဝါထတရားစဘဲခောင်းရဲ့နိမ့်ပန်းသင်းကန္ဓမာနှင်းစီအဆတ်ရှိတဲ့ပန်းမျိုးတရားပန်းကပါတို့ရဲ့အလှဟာသူအစင်းနဲ့သူအချင်းနဲ့သူသူရဏနဲ့သူ ตุตํโบเนี่ย तू ปริเดัยไม่ใช่ปูล่ะใช่ค่ะเบปั้นนี่บะลอกมวยๆเบปั้นนี่บะลอกเปล่ะนี่นี่เบปั้นนี่เบลูตํโบชีบาได้โลเปียวเปียวเนี่ย3เนี่ยနေယจွေจักมีขะตัวได้โซดาธรรมดาပဲမော်ล่ะใช่ค่ะอมีเนี่ยຫນລະຫນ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  อุเบกขาဆိုတော့ပန်းတွေကတော့ဘယ်တော့မှညှိုးခြောက်ကြွေကြပြေခတ်သွားတယ်ဆိုတာမရှိပါဘူးဗျာရှိရယ်လာဗျာရှိရယ်လာဗျာတာရကာလေးပြောရမှာဆိုရင်ဦးဇင်းเน่လေจั่วပြီးတရားဟောနေတော့ยั่วทยอมมาประดิษฐ์ကြီးအသက်80ကျော်တာကကြီးနလန္ဒာလေးပြန်နေကောင်းလို့ဦးဇင်းကိုပြန်ဆုံးကတ်တဲ့ပွဲမှာလှောက်ထားပါတယ် ရှင <krit ic language> ်ဘုရားတပည့်တော်လေးအသက်90ကျော်ပြီဒါဗိမာန်ကန်ကောင်းတာကတပည့်တော်မှာအမေရှိသေးတယ်ဖုရားအသက်90ကျော်တဂါကြီးရဲ့အမေဆိုတော့90ကျော်ပြီပေါ့တပည့်တော်နေမကောင်းတာဗျာဒီတောင်ကမတတ်နိုင်တော့ဘူးနောက်ဆုံးချိန်ရောက်ပြီလို့တပည့်တော်ထင်နေတာအဲ့တော့တပည့်တော်ရဲ့အမေကတပည့်တော်ရဲ့ညီမနဲ့ဟိုဘက်ရွာမှာနေတယ်ဖုရားနှစ်ပိုင်းလောက်ဝေးတယ် အဲ့ဒါအမေကိုအတိမပေးနဲ့နော်အမေအသက်90ကျော်ကြီးအတိမပေးလေနဲ့တကယ်လို့ငါသေသွားတောင်းမှအမေကိုမပြောနဲ့ခါပေမဲ့ဘုရားအမေကဘယ်လိုဘယ်လို ্তি သွားလည်းမသိဘူးငါသားကြီးနဲ့မတွေ့တာကြာပြီငါသားကြီးကိုတွေ့ချင်လိုက်တာတွေ့ချင်လိုက်တာဆိုပြီးတော့ไลပို့ခိုင်းတယ်အသက်90ကျော်ကြီးပြန်မှန်းမစိုးလို့သားနေမကောင်းတာကိုမသိစေချင်ဘူးအဲ့ဒါကြောင့်ဖုန်းဖိပြီးဘယ်သူမှไลမပို့နောက်တော့ပရိသတ်ကြီးသားစောက စိတ်မှပြင်းထန်နေတဲ့အခါကျတော့ဟဲ့နင်တို့ဘာလို့မလိုက်မပို့ကျင်နေဆိုပြီးပရိသတ်ကြီးရေးအဲ့ဒါအိမ်နီးသားချင်းကစက်ဘိတ်နောက်ကထိုင်ကုန်မော်တင်ပြီး లై ့ပို့ခိုင်းတဲ့လေငါ့ပို့စမ်းဆိုပြီးခေါင်းတုံတုံလဲတုံတုံနဲ့ပရိသတ်ကြီးရေးအမေတာရှီယာရောက်လာပြီตาနေမကောင်းအဲ့ရတယ်မှာပက်လက်အဲ့ဒီမှာဘုရားတပည့်တော်ရရဲ့အမေကဆက်လိုက်ကလည်းကြိုက်တယ်ဘုရား ဆလကြီးွားပြီးဘေးကနေထိုင်ပြီးတပည့်တော်ကိုလေခြิราวလေးဆုပ်ကြီးလက်ကလေးဆုပ်ကြီးနဖူးလေးစမ်းကြီးအဲ့ဒီမှာအမေကလေတပည့်တော်ကိုအားပေးတယ်ဖခင်ခေါင်းတုံတုံလဲတုံတုံနဲ့ပဇက်မှလည်းသွားရမရှိတော့ဘူးပချိုင်ကြီးနဲ့ပေါ့အဖေအောင်အဲ့ဒီမှာလေအမေကတပည့်တော်ကိုအားပေးလိုက်တယ်ငါသား လူလေးမေပါမမပူနဲ့အမေရှိတယ်ပြိတ္တကြီးအသက်80ကျော်မှငါသားလူလေးလို့အခေါ်ခံရတပီတော့ရဲ့နှလုံးသားတွေကိုတုံလောက်ခြောက်ချားပြီးကြက်သိမ့်မွေးညင်းတွေမြားထသွားတာပဲဖေဖေဒီမှာအမေကိုတေချာကြည့်မိတယ်ဩအမေရေတစ်ချိန်တုန်းကအမေဟာလေမိမမြတ်တယောက်လာလာပါပါ သဘင်းတွေကလည်းနဲ့လို့သဘင်းရှိကြီးနဲ့သိကျက်တရေရှိတဲ့အမေအတားရည်တွေကလည်းပဲတင်းတင်းနဲ့ချော်ကျော်မော်မော်လာလာပါပါနေခဲ့တဲ့အမေတန်းတန်းရှင်းရှင်းကြီးကြီးလင်းလင်းနေခဲ့တဲ့အမေသာသမီးတွေအပေါ်မှာတာဝန်ကြီးခဲ့တဲ့အမေအခုကြီးစံအမေရဲ့အသက်90ကျော်လို့ဘဝနေဝင်ချိန်ရောက်နေတဲ့အမေအသွေးသားတွေလည်းခံကုန်ပြီပယင်းရည်တွေလည်းတွန့်လို့ သွားလေးတွေတစ်ချိန်တုန်းကလှနေတာတွေလည်းအမိမှာဘာမှမရှိတော့ဘူးပချိုင်ကြီးနဲ့ခေါင်းကတုံးတုံးလက်ကတုံးတုံး neck ကပြီးတော့နေတဲ့ဆံပင်တွေလည်းပဲဘာတစ်ခုမှမရှိတော့ဘူးအဲ့ဒါပရိသတ်ကြီးရေဆံပင်တွေလည်းကြွကုန်ပြီးကျန်တဲ့ဆံပင်အဖြူလေးကိုထုံထားလိုက်တာအမလီအမိတ်ရဲ့စရုံးကစရုံးတော်ကြီးတမာသီဆိုတဲ့အတိုင်းတမာသီလေးလောက်ခေါင်းကတုံးနော် ตังกาเลตงเอริมาปริตัจจีต้อมาปาระปะสัพพะฆากันิบีบาซาลุลิเมบามามะปูเนอะเมศีเดอ๋ออะเมเยอะเมหายุกขะนาจีโอตวาบิเมโลทาทะมีปอมะทาเดฉิชินมิตตะตะยาหานุปโยลั้นซั้นโลเนณีโตมมาเวลาอินอาริอะปิชีณีโตมมาเวลาโลตะบี้รอคันซามีเดพะยา ตบี้ดอโกห์ลีอသက်80จอปีสร้อหลุไทงกะอโพจีโลขอกุญญะบีโบรอโลขอกุญญะบีอบะโลขอกุญญะบีเอริมาลีอเมฆตบี้ดอโกห์เงินทั้งงะขอดุโลงะตาหลุลีโลขอไลดะตบี้ดอเยสิทธิ์เทจิตใต้ทาเลยพะยาเอร่าจองอเมฆเยเมตตาเตย่าริฮา အမေဩဗိမဲနုပြိုလန်းဆန်းလို့နေနေတုံးမှပဲလားလို <laughs> ့တပိတော်ခံစားမိတယ်ဘုရားအမေရဲ့မေတ္တာတရားကိုရလို့ထင်ပါရဲ့တပိတော်ဒီတောင်းကမတက်နိုင်တော့ဘူးလို့ထင်နေတာယခုပြန်ပြီးတော့နေကောင်းလာတယ်ဘုရားဒါပရိသတ်ကြီးအမေရဲ့မေတ္တာကိုရလိုက်လို့မှန်ရဲ့လားမှန်ပါဘုရားဒီနေရာမှာဥပမာလေးတစ်ခုပင်လေလက်မကြီးတွေဟာ လေးဥလေးတွေကိုတောင်းပြေမောကိုဥပင်လေထဲမှာအစာရှာရင်မေတ္တာပို့လွတ်ရင်အဲ့ဒီမေတ္တာဓာတ်ကြောင့်လိတ်ဥလေးတွေဟာတားကောင်းပေါက်ရပါတယ်အဲ့ဒီပင်လေထဲမှာအစာရှာနေတဲ့လိတ်မာကြီးအန်ဒရီတစုံတစ်ခုကြောင့်သီသွားပြီဆိုလို့ရှိရင်မေတ္တာဓာတ်ဒီအဆက်ပြတ်သွားတဲ့အတွေ့အကြုံဒီလိတ်ဥလေးတွေကအကောင်မပေါက်တော့ပဲနဲ့ပုတ်ဆွေးသွားရပါတယ် อมียะเมตตาเตยหาอสวมะแท้บุหลาใช่ครับดีโลเมตตาเมือปริไตให้บะดูชี้มาอย่าเมอมีชี้มาอย่าครับอมีชี้เนยปี้ส่งเนหนอใช่ครับอมีกาโกโกขลุหมะธิเสยจินมูลสูมญีเสยจินมูลมั้นยะละเอยใช่ครับถ้าจำโมลูอมีชี้มายะนายเตเมตตาเตยามือเรหา အမေကပဲပေးနိုင်နေပြအမိနေရမှာအစားဝင်ပြီးတော့ပြိတ္တရေဘယ်သူမှမပေးနိုင်ပါဘူးပေးနိုင်ပါမလားပေးနိုင်ပါဘူးခင်ဗျအဖေပြည့်တဲ့မေတ္တာတရားမျိုးဟာလည်းပဲအဖေကပဲပေးနိုင်တယ်အခြားသူတွေပေးနိုင်ပါမလားပေးနိုင်ပါဘူးခင်ဗျဒါကြောင့်အမေမရှိတော့ရင်အဖေမရှိတော့ရင်တို့များရဲ့ဘဝဟာစိတ်နေရွှေရီဘလောက်ပဲရှိနေနေ ရွှေနန်းတော်လောင်းကောင်းတဲ့အဆောင်အူကြီးနဲ့ပဲနေရနေရကိုဘုရားမှာပြိဋ္ဌာကျေးဘာမှအသက်မဝင်တော့ဘူးဆိုတာဒါလေးကိုနားလည်ပေးစမ်းပါအမေမရှိလေရင်လားအဖေမရှိလေရင်လားရွှေရတီစင်စေအောင်တော်အမြင်သာအသွင်ဆန်းပေးလိုက်နန်းတော်ကြီးအယုပ်အေးအမေရှိနေဦးမယ်ဆိုရင်ပေါ့အဖေရှိနေဦးမယ်ဆိုရင်ပေါ့ စိမ့ <ip presents fu> ်နေမရှိခြင်းနေပါစေတော့ရွှေတွေမရှိခြင်းနေပါစေတော့အဆင်းပလာမွဲနှုတ်သေးတော့လေတဲကုတ်ကလေးအေးရိတ်ငြိမ်ပါခွဲမလို့နိုင်မှုဆွဲညွတ်ခဲအမေနဲ့ဣခွဲမလို့နိုင်မှုဆွဲညွတ်ခဲအဖေနဲ့ဣငြိမ်သမြဲအလအတရားတာမိအိမ်ဤသားအဖအိမ်ဗရမျာမရှိစိမ့်မရှိလေမမိန်မီမစ်တာတကူကြောင့်ယိုး၍မတော် พระฤาจีอเมมิตรอภิมิตรยูได้หรือใช่ดลไม่ใช่ครับเบร่อมังไม่ยูบุอมีอะเต90จ้อไปมั้ยรู้แล้วเวมิตรเตย่ากะนุปโยลั่นสั่นลูกอณีนี่ร้องมาเวถ้าจองอไ่เมมิตรเตย่าฤโกปิสวน乃เดโดมะเยเจซูရှင်มิเกณฑ์พะเกณบาโรกะโดมิอะเตอติญัญญ์ชีจาระตากองตะมีญญาตุติวันตะทา သုံးပါးပြောင်းပြော့ mango ละย่ออยู่กรอ мян นูและส่งโมกาชิโคปูซอรอหมูจะกงยาตดิอนัยเมเมตตาเตยารีโกเปซัณไนนาหามีบะนะบาถ้าจังโมลุบพวะเยติยาโซรามีบะบาเวโดมยาพวะเยติยาหาโดมยาเยบาดะเล မိဘနှစ်ပါးဘာအမေဟာတားတို့တမီးတို့ရဲ့အပေါ်မှာဆိုးဆိုးကောင်းကောင်းဘယ်လိုပဲဖြစ်စေအသက်တန်လျင်အသေးခံသွာ <laughs> းမယ်တားတွေတမီးတွေကိုကျင်နာတတ်တဲ့နေရာမှာသနာတတ်တဲ့နေရာမှာချစ်တတ်တဲ့နေရာမှာတော့အမေဟာဘယ်သူမှသူ့နေရာအစားမဝင်နိုင်ခဲ့ပါဘူးမှန်ရဲ့လားပါဒါကြောင့်အမေဟာကဘာပေါ်မှာရှိရှိသမျှ အမျိုးသမီးတွေအားလုံး ਨੇ มาအချောဆုံးအလှဆုံးချစ်စရာအကောင်းဆုံးလို့တင်စားရအောင်တို့များရဲ့အမေဟာတို့သားသမီးတွေအားလုံးကိုချစ်တတ်ပါ रे မှန်ရဲ့လားဗျာမှန်ရဲ့လားသားသမီးနဲ့ပတ်သက်လာရင်ဒုထောက်တောင်းပန်ရမဲ့ကိစ္စမျိုးကြုံရင်လည်းအမေဟာမာနတွေဘလောက်ပဲကြီးနေနေသားသမီးအတွက်ဒုထောက်တောင်းပန်နိုင်နေ ဘုဒ္ဓတမီးကိုသူများကစော်ကားမောခံပြောလာဆူလာမယ်နှိပ်စက်လာမယ်ညှဉ်းပန်းလာမယ်ဆိုလို့ရှိရင်လေအမေဟာပရိဒတ်ကြီးရဲ့ယိုယိုအီးအီးကုတ်ကုတ်ကလေးဘယ်လိုပဲနေတတ်ပါれပဲပြောပြောတားသောတမီးသောနဲ့ပတ်သက်လာရင်စိတ် तें မလိုလဲမံဖီလာတတ်ပါရဲ့တားဟာအမေရဲ့နှလုံးသားထဲမှာတားတမီးတို့အတွက်ကာကွယ်ပေးနေတဲ့မေတ္တာဆွမ်းရဲ့တတီးတွေပါမှန်ရဲ့လားပရိဒတ်ကြီး ဒါကြောင့်မိမ့်မမြတ်နင်းနဲ့မြက်ခင်းဟာပန်းခင်းဖြစ်သွားတယ်ဆိုတာအမေကိုယဉ်ညွန့်ပြီးပြောတာပရိသတ်ရဲ့ဘယ်သူကိုယဉ်ညွန့်တော့အမေကိုယဉ်ညွန့်တာပါဘုရားဒါကြောင့်အမေအားသဒ္ဓမိတွေအတွက်မြင့်မြတ်တဲ့စိတ်ဓာတ်နဲ့အရာရာကိုယဉ်ဆိုင်နိုင်ခဲ့ပါပြီယဉ်ကျက်လာခဲ့ပါပြီတည်ငြိမ်လို့လာခဲ့ပါပြီဦးဇင်တို့အမေဟာအဖေဟာဆင်းရဲပါလေ အဲ့တော့အမေဟာတစ်ချိန်လုံးကပြိတ္တကြီးပြောဘူးတယ်ဈေးမယောင်းရဘူးတဲ့အဲ့တော့ပြိတ္တကြီးဈေးပန်းကောင်းပေါ်မှာတင်ရက်ွက်ထဲမှာလှည့်ပြီးတော့ရောင်းရတာအဲ့တော့ပြိတ္တကြီးဈေးတယ်လို့မအော်ရဲပါဘူးတဲ့ဒါဝိမေလို့ဘဝပေးအခြေအနေအရာသားလေးတွေသမီးလေးတွေရနာတော့မိခင်ကောင်းတစ်ယောက်တာဝန် ကြည်ရမယ်အဲ့ဒီလိုတတ္တိတွေမွီးပြီးတော့အရာရာကိုရင်းဆိုင်ရတဲ့တတ္တိတွေ ਨੇ ဘဝကိုပရိသတ်ကြီးရင်းရင့်ချက်တင်းငြိမ်အောင်တီဆောင်းပြီးဈေးတယ်ပါရှင်ဆိုပြီးတော့သာသမီတွေကိုလောက်ကန်ကျွေးမွေးခဲ့တာအမေပါငါသာသမီတွေအတွေ့ငါအငတ်မခံနိုင်ဘူးငါသာလျင်ငတ်သည်းသာသမီတွေကိုပြည်စုံစေရမယ်ဆိုတဲ့စိတ်ထားမျိုးနဲ့ လုတ်ကျွေးကြတာအမေရှည်ရန်ကနေပြီးတော့ရရသမျှဂျုံရအလုတ်ကိုလုတ်ဆောင <laughs> ်ပြီးဇနိမယသမိသားတို့အဲ့အတွက်သူတက်တဲ့ပညာလေးနဲ့စွမ်းနိုင်ကြလည်းလုတ်ကင်ကျွေးမွေးပြုစုဆောင်ရှောက်ခဲ့တာလေအဖေပါပဲမှန်ရဲ့လားဗျာမှန်ပါဗျာဒါကြောင့်မိဘနှစ်ပါးဟာတို့များဘဝအဲ့အတွက်တရားဌာနာကြီးပါလို့ဒါလေးကိုပရိသတ်ကြီးနားလဲပေးပါတချို့ဟာ ကိုဘွားကိုရက်တီကြရတာပါအမေကဘာမှမပေးနိုင်လိုက်ပါဘူးအဖေကလည်းဘာမှမပေးနိုင်ပါဘူးကိုဘွားကိုရက်တီကိုဘွားကိုကျူးစာခဲရတာပါဆိုပြီးဒီလိုပြောတဲ့န်လေးဈာရတယ်နော်ပြိတ္တကြီးလည်းဈာဘူးတယ်မော်လားအသက်ရှင်အောင်ဘသူမွေးခဲ့တာမရှင်ဘူးပါဘူးကွာကိုဘွားမှမတိတတ်ခင်မပြောတတ်ခင်မှာပြိတ္တကြီးကြီးစောင်းလျှောက်ခဲ့တာမိဘနှစ်ပါးမော်လား ဒါကြောင့်ဒီကနေ့ဒီရှင်ဒီပလင်မှာဒီအတွင်နဲ့ဒီလိုမြင်ရတယ်ဆိုတာမိဘနှစ်ပါးစ <laughs> ောင့်ရှောက်ခဲ့လို့ပျံရလာဗျာ။ဒါကြောင့်စင်နေရွှေတွေပေးနိုင်မှအမေမဟုတ်ဘူး။တိုက်တွေကားတွေငွေသားတွေပေးနိုင်မှအမွေမဟုတ်ပါဘူး။အမေမဟုတ်ပါဘူး။အဲ့တော့ပရိသတ်ကြီးအမေဟာအမေးပါပဲ။ဈေးတယ်မှလည်းအမေဘဝပဲအချိန်နေမကောင်းလို့ပြစ်တစာဘဝရောက်နေတဲ့အမေလည်းပဲဘာဖြစ်လဲအမေပဲ အကျွေးကျွယ်လာတဲ့ဈေးတယ်မှလည်းဘာဖြစ်လဲအမေပဲအကြောင်းတရားအချင်းမွေးလို့တ당စားအမေလဲဘာဖြစ်လဲဈေးပါပါခစ်တတ်တယ်နော်ဈေးပါပါဒါလေးတွေကိုဒီကနေ့အားလုံးနားလည်ပြီးပါမိန်းမမြတ်နေတဲ့မြက်ခင်းအပရိဒတ်ကြီးရဲ့ပန်းကင်းဖြစ်သွားတယ်ဆိုတာအမေကိုယဉ်ညွတ် nabla အမေဟ so ca oh. ာမြင့်မြတ်တဲ့စိတ်ဓာတ်နဲ့အရာရာကိုယဉ်ဆိုင်နိုင်ခဲ့ပါရဲ့ရစ်ကျတည်ငိမ့်နဲ့မိမသာတယောက်ဖြစ်အောင်တားရွယ်အတွက်ယက်တည်၍သမိတော်အတွက်ယက်တည်ကြီးကြောကြတာဂျေဇူးရှင်အမေပါခြေလမ်းကနေဥဆောင်ပြီးလှုပ်ကြွေးကြတာလဲဂျေဇူးရှင်အဖေးပါဒါကြောင့်ဒီတို့များရဲ့ငင်းစင်ဘဝပြန်တွေးကြည့်လိုက်တော့ဩချစ်တော်ရှင်သွေးလေးများ၏ပျော်ရွှင်စရာ အန်ဒရယ်ကင်းတဲ့နေရာဆိုတာမိဘရဲ့ရင်ွယ်ပါပဲ။မှန်ရဲ့လား?မှန်ပါဗျာ။အမေရဲ့ရင်ွယ်ဟာအန်ဒရယ်ကင်းခဲ့တယ်။ဘေးရန်ရှင့်ခဲ့တယ်။ချင်းလေးမှက်ကလေးတောင်မကြိုက်ခဲ့ပါဘူး။မှန်ရဲ့လားဗျာ?မှန်ပါဗျာ။အဲ့တော့ဒီကနေ့အမေတို့အိုကုံကြပြီ။အဖေတို့အိုကုံကြပြီ။ကိုမွေးတာတဲ့သားလေးတွေကိုကြည့်။သမီးလေးတွေကိုကြည့်ပြီးတော့ตาကိုရှိ၍ဟောလားตาကိုကြည့်၍ อาชิเจนเนตะมีเลโกจิปิรตีเลปะมาอะยิฆโคเจนเนดาวโกติกะนิตาโรกะอาชิอองเปญปิรซองชอบาตะมีโรสกันเลเบอาโกเสยอะยิฆโคเสยตีเลปะมาผิตออเมโกอะเฟโกโมเปจะซันบา အမေオーဘီအဖေオーဘီဆိုပြီးတော့ကြောင်ထို <laughs> းတာမျိုးပရိသတ်ကြီးမဖြစ်ပါစေနဲ့မှန်ရဲ့လ <laughs> <laughs> ားဗျာမှန်ပါရဲ့ဗျာဒါကြောင့်ပရိသတ်ကြီးလောကမှာဥပမာအားဖြင့်ပြောရင်အစာဝနေတဲ့သူဟာအစာအာဟာရကိုဝနေတော့မိတ်တာပေါ့မှန်ရဲ့လားပရိသတ်ကြီးမှန်ပါရဲ့ဗျာအစာဝနေတဲ့ပုဂ္ဂိုလ်ဟာဆာလောင်မှုကိုမိတ်နေတယ် ကျမ်းမာနေသူဟာပြိဋ္ဌာကျေးကြီးဝေဒနာတွေကိုမေ့နေတယ်စီစိမ်ခံစားနေရတဲ့အချိန်မှာဆင်းရဲဒုက္ခတွေကိုမေ့နေတယ်လောကကြီးမှာဖြစ်တတ်တဲ့သဘာဝမအိုသေးခင်မှာအိုခြင်းတရားကိုဘာဖြစ်လဲမေ့နေတယ်မနာသေးခင်မှာနာခြင်းတရားကိုမေ့နေပါဘူး။မသေးသေးခင်မှာသေခြင်းတရားကိုမေ့နေပါဘူး။နိဗ္ဗာန်ဘားရှိတော့မှာလဲနိဗ္ဗာန်ဘားကို ဒီတရားနာပြီမမေ့แหนရောနားလဲကြပြီနော်အမေပေးနိုင်တဲ့မေတ္တာမျိုးပရိသတ်ကြီးအခြားသူပေးနိုင်ပါမလားပေးနိုင်ပါဘူးဗျာအဖေပေးတဲ့မေတ္တာမျိုးလဲပရိသတ်ကြီးအခြားသူပေးနိုင်ပါမလားပေးနိုင်ပါဘူးဗျာဘယ်သူမှဘယ်သူမှပရိသတ်ကြီးအသာထိုးလို့မပေးနိုင်ပါဘူးဗျဒါကြောင့်အမေရဲ့ရင်ထဲကမေတ္တာတရားတွေဟာ ဘလောတိဒီကြိ य တိုင်တားရှိတယ်ဆိုတာပြိတ္တရဲ့ဘာနဲ့မှတိုင်ပြလို့မရနိုင်ပါဘ <laughs> ူး။အော်တိတာယုံလေးလောကဥပမာအနေအထားဖြင့်ပြောရမဲဆိုရင်မိဘရဲ့မေတ္တာတရားတွေကမြင့်မိုတော်ကြီးနဲ့နှိုင်းပြတော်လေ။မိဘရဲ့မေတ္တာတရားကတာခဲ့တာပဲမို့လား။ဟုတ်ပါပါရှင့်။အဲ့ဒီမြင့်မိုတော်ကြီးနွားဥချိုလောက်ဖြစ်သွားတဲ့ပြိတ္တရဲ့ဟောရီမိုးကောင်းငင်ကြီးကိုမော့ကြည့်ပြီးတော့ မိဘရဲ့မေတ္တာတရားတွေနဲ့နှိ ओ, ုင်းကြည့်လိုက်မယ်ဆိုရင်ဒီမိုးကောင်းကင်ကြီးဟာလည်းပဲဈေးရွက်လောက်ပဲဖြစ်သွားသတည်းပင်လေသမုဒ္ဒရာကြီးဟာလည်းပရိသတ်ကြီးဟိုးမိုးရေစက်ကလေးတစ်ပေါက်လောက်ပဲပရိသတ်ကြီးဖြစ်သွားသတည်းဗျအဲ့တော့မိဘရဲ့မေတ္တာတရားဟာပရိသတ်ကြီးမကြီးမှာဘူးလားမကြီးမှာပါဘူးခင်ဗျာဒါကြောင့်ဘယ်လိုပဲပမာပေါင်းခိုင်းနှိုင်းပြတော်လည်းပဲ လည်းလိုပင်เบยရี่နဲ့နိုင်နိုင်တံဖို့ကြည်มาเรအနိုင်မဲ့မေတ္တာပန်းရှင်ခြင်းစုရှင်မိဘနပါတော့ကိုတုံမီးသိမ့်ตาကောင်းသမီးမြတ်တို့သည်ဝန္တထာသုံးပါပြောင်းပြော့မန်ကိုလျော့၍ကရော့မြန်တို့လည်းစုံမောကရှိခိုးပူဇော်တော်မူကြကုန်ရာတည်း ဒါကြောင့်မိဘနှစ်ပါးရဲ့ကျေးဇူးတရားတွေဟာဘယ်လိုပဲပမာပုံခိုင်းနှိုင်းပြတော်လည်းပဲဘာနဲ့နှိုင်းနိုင်ပြိဋ္ဌာကျေးတုလို့နှိုင်းလို့မရနိုင်ပါဘူးဗျာရနိုင်ပါမလားမရနိုင်ပါဘူးဗျာမရနိုင်ဘူးဒီကနေ့လူတော်သူကောင်းတွေဖြစ်လာတဲ့ဆိုတာတိုင်းပြည်အတွက်အဖို့တန်တဲ့အားကိုရတဲ့တားကောင်းသမီးကောင်းတွေဖြစ်လာတဲ့ဆိုတာမိဘနှစ်ပါးကောင်းခဲ့လို့ဗျာမှန်ရလားမှန်ပါဗျာအဲအလုံးကြားဘူးတဲ့ဇာတ်လမ်းပြောမယ် ကလေးកောင်းมาនិយាយបានបាទលូជីកောင်းមេកាលីកောင်းมาនិយាយបានបាទទីកាលីនេះកောင်းមកឥឡូវអមីណែអភិអាចតวนយូរដល់មោះឡាបានបាទអើលូជីកောင်းភេបို့យ៉ាងឥឡូវអមីក៏ဖេរថាលុမຢາກហ៊ូអភិក៏ဖេរថាលុမຢາກហ៊ូកាលីកောင်းមកបာពីលូជីកောင်းមកអីកាលីលីកောင်းមកយ៉ាងឥឡូវပြូសូសំ xious លោកជွေးလိုက်តាក៏បើដូចលេអមីណែអភិ ဒါကြောင့်မလို့ပြိဋ္ဌာဋကြီးရေနပိုလီယန်ကနေပြီတော့ပြင်သစ်နိုင်ငံကြီးဖုံဖြိုးတိုးတက်ဖို့ရန်အတွက်အလုံအစုံအရာဟာဗာလဲဆိုပြီးတော့မေးဘူးတယ်အဲ့ဒီလိုမေးလိုက်တဲ့အခါမှာမဒန်ကင်ပန်ဆိုတဲ့အမျိုးသမီးကြီးတယောက်ကနေပြီတော့ခါကော့ယင်ကော့ပြိဋ္ဌာဋကြီးရေပြေးလိုက်တယ်ဟုတ်လားတိုင်းပြီအတွက်အနာဂတ်ခြေဝင်လေးတွေကောင်းဖို့ တိုင်းပြည်ရဲ့တယံစာတက်ကလေးတွေလူတော်သူကောင်းတွေဖြစ်လာဖို့ရံအတွက်အရေးကြီးဆုံးအရေးကြီးဆုံးအလိုအဆုံးကတော့တဲ့မိခင်ကောင်းနေပါပဲရှင်ဆိုပြီးဖြေလိုက်ပါတည်းနပိုလီယံတိတ်သဘောကျတိတ်မှန်ကန်ပြည်စုံတဲ့အဖြေပဲဆိုပြီးတော့ပြိတ္တကြီးအားရဂျေနတ်ပြီးတော့အဲ့ဒီအဖြေကိုဂုံပြုတ်တယ်မှန်းရလားမှန်ပါဗျာအမေဟာ အမေးပါအမေးနေရာဘယ်သူမှအစမ်းမထိုးနိုင်ဘူးအဲတော့ကြောင့်ဒီကနေ့တိုင်းပြည်ရဲ့အနာဂတ်ခြေဝင်လေးတွေမျိုးဆက်သစ်လေးတွေကောင်းစားဖို့ရန်အတွက်အဲ့ဒါမိခင်ကောင်းတွေသိလို့အပ်ပါလေဒါကြောင့်ဒီကနေ့ဂျေဇူးရှင်မိဘများကသားတို့သမီးတို့ရဲ့ဘောမှရင်ဝင်ပိုက်အရွယ်လေးကစပြီးအချိန်နဲ့တပြေးညီ นิเสณฑ์เนอะอเหมตาตมิเยเวียวะสะอญิจิจิกะสะตุตินပြီးတော့အရေးတကြီးကြီးတကြီးကြီးနဲ့ပရိဒတ်ကြီးကြီးပွားအောင်ကြီးထွားအောင်လူလားမြောက်အောင်สร้างชอกเครတာဟာမိဘနှစ်ပါးပါပဲဒါတွေကိုပရိဒတ်ကြီးမျက်ွယ်ပြုလို့ရမလားမရဘူးမရဘူးဗျာဒါကြောင့်တို့ပရိဒတ်เหมဒီကနေ့လူငယ်တွေကနေပြီးတော့လူကြီးဖြစ်လာကြပြီ အပြုတ်လူပြုတ်လူလွတ်ဘဝတွေကနေပြီးတော့မှမိဘဆိုတဲ့ဘဝကိုဘာဖြစ်လဲရောက်လာကြပြီရောက်လာတဲ့အခါမှာဦးစင်ကတော့သတိပေးချင်ပါလေမိဘရဲ့မေတ္တာတရားတွေဟာတူလို့နိုင်လို့မရနိုင်ပါဘူးမရနိုင်တဲ့အတွက်ကြောင့်ဒီကနေ့လူငယ်ကနေလူကြီးလူလွတ်ဘဝကနေမိဘဘဝကိုရောက်လာချရတဲ့မိခင်လောင်းများဖခင်လောင်းများမိဘတာဝန်ကျေဖို့ဒါလေးလေပြိတ္တကြီးမလိုအပ်ဘူးလား တချို့ကမိခင်ဖခင်သာဖြစ်သွားတာစိတ်ကမပြောင်းဘူး။ဒါမျိုးတွေရောမရှိဘူးလား။ဟုတ်ပါရဲ့ဗျာ။ဩော်ဥစဉ်ကမိဘမေတ္တာတရားဟောတော့စကိုင်းနဲ့ကလည်းလွဲ့နေ။အမတီဘီဘွားကလည်းလွဲ့နေ။နားဘူးတဲ့ပုံကိုယ်လေးလည်းမြားပါတယ်။အဲ့တော့ပရင်းတဲ့ကြီးတယ်လီဖုန်းနဲ့လမ်းပြီးတော့ရှောက်ဘူးတဲ့။ဘုံမောင်မရတဲ့။တချို့မိဘတွေကကြာတော့လည်းပဲတောင်းမကြည်ဘူးတဲ့။အဲ့ဒါကြောင့်မလို့မိဘတွေလည်းပဲဟောပေးပါဦးတဲ့သူတို့ပြောတယ်ဗျာ။ လူငယ်တွေကနေလူကြီးပြသွားတော့မိခင်စိတ်ဖခင်စိတ်ကမပေါက်ဘူးကိုမွေးတဲ့သားသမီးကိုကိုအမေဖေအဖို့အွားလက်တဲ့ထိုးအပ်ပြီးသူတို့သွားကျင်ညာသွားအဲ့ဒီလိုလူမျိုးတွေရောမရှိဘူးလားမရှိပါဘူးဗျာစောက်တဲ့အတွေ့တာမို့ဘူးမျိုးလုံးနဲ့မြင်ပြီးတော့လက်တွေကိုပြောနေတာမရှိဘူးလားမရှိပါဘူးဗျာအမေနဲ့အဖေကတော့ချစ်လိုက်ရတာတားရိသမီးတွေလူလားမြောင်လာပြီးအိမ်တော်ရဲ့သားတွေကြကုန်ပြီဒါပေမဲ့ပရိတ်သတ်ကြီးပဲໆရရမိဘအပေါ်လေဘာမှပြူစုလုတ်ကင်ကြွေးမွေးသွားတာလည်းမရှိဘူး အခုလည်းပဲပြိတ္တကြီးကိုချီပွားကိုမရက်နိုင်သေးဘူးအဲ့တော့ကိုကကိုချစ်လို့ဟုတ်လားအေးနေอยู่ကြတယ်မရอยู่ကြတယ်ຢູ່လာကြပြီဟုတ်လားတအိုးတအိမ်ထူတောင်းလို့အိမ်တဆောင်မိတဲ့ပြောင်းအဲ့ဒီလိုလည်းပဲနေဖို့ရန်လည်းမကြိုးစားကြဘူးနောက်ဆုံးတော့ပြိတ္တကြီးအမေးအိမ်ပြန်လာအဖိတ်အိမ်ပြန်လာဟိုဘက်ကအဖီချဒီဘက်ကအဖီချဟိုဘက်ကအခန်းကန့်ဒီဘက်ကအခန်းကန့်ကြာတော့အမေးကိုနေစရာမရှိဘူးဒီလိုသားသမီးတွေမရှိဘူးလား တို့တို့ကိုတိုင်မိဘဘဝရောက်နေပြီဒါပေမဲ့ त ဘောမပေါက်သေးဘူးเนาะအဲ့ဒါသူတို့ကလေးသူတို့တောင်ပရိဒတ်ကြီးရေးဟောနေမှာเนาะဟိုလူတိုင်းတော့မဆိုလိုပါဘူးတချို့မထင်ញင်ဘူးအဲ့ဒါအဖိုးအဘွားလက်แทအတ်ထားတယ်ဒီလိုလူမျိုးတွေရောမရှိဘူးလားရှိပါသေးခင်ဗျာဒါပေမဲ့အဖိုးတို့အဘွားတို့အမေတို့အဖေတို့ကတော့လေတားမှာအချစ်မြေးမှာအနစ်ဘယ်တော့မှယော့မသွားဘူး အဲ့ဒီလိုချစ်ချင်းမေတ္တာတရားတွေ ਨੇ ချစ်နေနိုင်တယ်ဗျာဒါကြောင့်မလို့ဥစဉ်ဆိုလိုခြင်းတဲ့သဘောကတော့တားတို့တမိတို့ငယ်တုံးလေးမှာမိဘဟာပြာနာကြတယ်ဒါကြောင့်မိခင်လောင်းများဖခင်လောင်းများမိဘဘဝကိုပြိတ္တကြီးရောက်ရှိကြတဲ့เนาะမိခင်ဖခင်များကိုယ့်ရဲ့တားလေးတွေတမိလေးတွေအတွဲ့အထက်နေရာမှာတို့တားတမိလေးတွေငယ်တုံးမှာတို့ပေါ်မှာတောင်းရှိတယ်ဆိုတာလေးကိုဒီကနေ့ တော်ဝင်လေးတွေเนี่ยย่อနေจ้ะเดမိခင်หลอมๆพ่อခင်หลอมๆเอาด้วยดานี้โกผิดส่บพี่รอหอไปเชิญมาหลุไร้โกไม่ซูรุบาบูมันยังล่ะเปียครับคลีบวะเนเซนตองนี้มามีบ้านหาบะลอกปราณณจะเลยโซดาตีตายုံนี้ตะครูบยอปะอุเซนโดลุลัดเยบวยรีบารี ຈင်ပါແຫຼະອະຄາມາອ بيه ປາຍປ່ວຍດີມົງສາປາຍປ່ວຍດີອາກະສາປາຍປ່ວຍດີອະມຍູ້ໆອະມຍູ້ປະຣິດັດຈະຍີສິນຫຍင်ຈင်ပါຈາລະບໍ່ຊິຮູ້ຫຼາເອົາລະລຸຫຼາຍຍີປ່ວຍຕະປ່ວຍມາລັ້ນມະຊောက်ດັດຊောက်ດັດໂອຍດະຍີດະຍາຍໃນຍູໂຣຍາຍດາຍຕົ້ານໃນໃນຄະເລີ້ເລີ້ອີ່ອຍແຍວເລີ້ດີກໍປະຣິດັດຈະຍີເອົາລະອ بيه ປາຍປ່ວຍຈင်ပါ ကလေးလေးတွေကခြေတလန်းနဲ့တလန်းကိုໃຫရင်ကြီးတိုင်းရှိရစ်တယ်เนาะဘိုင်းငနယ်လဲလိုက်ထသွားလိုက်အဲ့ဒီလို့အရွယ်မျိုးလေးအဲ့ဒီလို့ကလေးလေးတွေကိုအပြေးပြိုင်မှာအပြေးပြိုင်တယ်ဆိုရင်အဝေးကြီးတော့မဟုတ်ဘော်ဗျာခတ်နီးနီးပေါအဲ့ဒီမှာပရိဒတ်ရေးအပြေးပြိုင်မွဲကျင်ပါမယ်ကိုစီးလေးတွေနဲ့ကိုအဲ့ဒါတာပြီးပြီးကဲတာတို့တော့မယ်ကလေးလေးတွေကိုချထားပြီးပြီးချထားပြီးတော့ပရိဒတ်ကြီးကိုသားလေးကိုဟောလာအားပေးကြတာပေါ့ ဟိုကခရရလဲတုံးလိုက်ရောတွီးကနေလဲမှုလိုက်ရောဟာตาနေပြီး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 ဆိုပြီးတော့အမေတိုင်းကအကုန်လုံးလက်ခုပ်တီးပြီးတော့အားပေးတာကလေးတွေကဘယ်သိမလဲအမေရဲ့ရင်ွယ်မော်ထောင်းလာတွဲဖက်တဲ့ရှိိတ်မပြေဘူးဟင်အမေရဲ့ရင်ွယ်နဲ့ထောင်းလာတွဲပြီးဖက်တဲ့ငိုတယ်ကလေးကငိုမဟုတ်ဘူးตาပြီးဘယ်သိမလဲကဲပရိသတ်ကြီးဒီရွယ်လေးသိပါမလား အမေဟာဘလောက်ဗရနာကြလဲဆိုတာကိုအဲ့ဒီမှာញံကောင်းတဲ့အမေကသူခလိလိချပြီးတော့လေဟိုဘက်ပန်းတိုင်းဘက်ကနေပြေ <laughs> းပြီးတော့တားလ <laughs> ိဒီလာခဲ့ဒီလာခဲ့ဆိုပြီးပြိတ္တကြီးရေခေါ်လိုက်တာဩခလေးရာဘာရေညာရောမသိဘူးအမေရှိတဲ့နေရာပြောငနဲ့ဆိုပြေးလိုက်တာအမေ तू ကပထမယအရောပြိတ္တကြီးဒီနေရာมาကြိုက်လာဆာมาခလေးအဒီကလာလူကြီးအဒီကလာဒါကြောင့်သားသမီးငယ်တုံးมาမိဘတာဝန်ရှိတယ်ပုံသွင်းကောင်းဖို့လိုတယ် ထ้านကြ auto, rua, so, ေ il, asta, tai, ာင့်ပရိသတ်ကြီးရဲ့နပိုလီယံရဲ့အမေကိုမရမ်းခင်ပန်းကနေပြီးတော့ပြောလိုက်တာမိခင်ကောင်းနေပါပဲရှင်ဆိုတာဒါပြောတာနားလည်ကြပြီနော်ထ้านကြောင့်အမေတာဝန်ကြည့်အောင်အဖေတာဝန်ကြည့်အောင်မိဘဘဝကိုစတင်ရရှိကြတဲ့ပုဂ္ဂိုလ်များအလေးနဲ့တန်ဖိုးထားကိုယ့်ရဲ့ယဉ်သွေးလေးတွေကိုအဲဒီမှာပြုစုစောင့်ရှောက်တော်မူပါဒါလေးကလည်းပရိသတ်ကြီးထည့်သွင်းပြီးတော့ပြောတဲ့ပြောတယ်ဆိုတာဟာတချို့ကအိမ်တော်နာကြခလေးတာရတာအပြိုစိတ်လူပြိုစိတ်ကမကုံညာသေးဘူး အဲ့ဒီလိုလူမျိုးတွေအတွက်ပါလူတိုင်းအတွက်တော့မဟုတ်ပါဘူးเนาะအဲ့တော့ဦးဇင်းပြောဟောခြင်းဟာဟုတ်လားဘယ်သူအတွဲဆိုတာ၄ကိုနားလေခန်းစားနိုင်ညမှာပါမှန်ရလားပြိတ္တကြီးတချို့တချို့ကြတော့လဲပြိတ္တဘောင်သူတော်ကောင်းတို့သာသမီလေးတွေကနိုင်ပါတယ်မိပါတွေကသိုးနေတာတွေလဲရှိတာပါတယ်မရှိဘူးလားမရှိပါဘူးအဘိဟာလဲပြိတ္တကြီးရရဲ့တောင်းဖေရ ပလင်းတဲ့နိဖန်ခွက်တဲ့နိယုံလို့မရအဖေကအမေရလဲပြိဋ္ဌာကြီးရေမိမဓမ္မနဲ့ဒုစက်ချဲတွဲဖဲ yai မရှိဘူးလားရှိပါသေးခါးသမီးတွေလဲထမင်းဟင်းချဲ့မကြွင်းရော့ပွားကိုဝယ်စားကြီးပြစ်စလက်ကထားတာတွေမရှိဘူးလားရှိပါသေးခါးဩော်ဒါလေးတွေသမီးတွေကပြဉ္ညာဓာတ်ကလေးတွေဖြစ်လာတော့ပြိဋ္ဌာကြီးအမေကိုလည်း ตําโพธทาပြီးတော့ချစ်ချင်းတယ်ဒါဗိမဲအမေကလည်းပြိတ္တရေသူ့မူနဲ့သူ့ဆိုင်ရိုက်နဲ့သူအဖေကလည်းသူ့မူနဲ့သူ့ဆိုင်ရိုက်နဲ့သူဒါမျိုးတွေရောမရှိဘူးလားရှိတာပြီဘာအေးကလေးလေးတွေကပညာတာကလေးတွေဖြစ်လာတဲ့အခါကျတော့အမေကိုတန်ဖိုးထားချစ်ချင်းတယ်တန်ဖိုးထားပြီးတော့ပြိတ္တကြီးမျက်မျက်နုနုဟုတ်လားမိပတ်နှစ်ပါးကိုချစ်ချင်းတယ်ဒါဗိမဲပြိတ္တကြီးရေဟာအဖေကလည်းစူเซ่ငေါ့နေမရရန်ဖြည့်ဂျိုင်းနဲ့ตาတပီတွေလည်းပြိတ္တကြီးပြစ်ထား ဆိုတော့ခလေးတွေမှာစိတ်မှာဒဏ်ရာရပြီအမေကိုလည်းမချစ်တဲ့အဖေကိုလည်းမချစ်တဲ့ဒီလိုဖြစ်တယ်ဒါမျိုးတွေရောပြိတ္တရေမရှိဘူးလားရှိတာပြီပြီအဲ့ဒါဥစဉ်ကိုခေပညာဘုရားပညာဒါခလေးတွေပါရှင်ဘုရားမိဘမေတ္တာတရားဟောတော်တပည့်တော်တို့ခံစားရတယ်ဘုရားဘာဖြစ်လို့လဲဆိုရဲအကြတော့တပည့်တော်တို့ရဲ့အမေတပည့်တော်တို့ရဲ့အဖေကမလိမ်မာဘူးဘုရားအဲ့တော့မင်းတို့อ่ะပြန်သုံးมา लाई ပေါ့ကွာ พระฤษดา जी โลกမှာအဲ့ဒီလိုတွေလည်းမရှိဘူးလားရှိတယ်ဗျာရှိတယ်ရှိတယ်အဲ့တော့တပည့်တော်တို့ကဗျာတဲ့မချစ်တတ်ဘူးဖြစ်နေတယ်တဲ့အပြစ်ပြမှာလည်းကြောက်တယ်တဲ့အဲ့တော့တပည့်တော်တို့ဘယ်လိုလုပ်ရမလဲအဲ့တော့ဦးဇင်ကပြောလိုက်ပါတယ်ဒီကောင်းစဉ်လေးအတိုင်းပါပဲဟိုးသားတို့သမီးတို့အဲ့ဒီလိုမအောင်မရဘူးကိုယ့်တို့ရဲ့ကြီးပြင်းလာတဲ့အနေထားဟာသားတို့လို့သမီးတို့လို့ကံမကောင်းတဲ့အတွဲကြောင်းပညာဓာတ်အတိုင်းဝိုင်းမှာသူတို့မဖြစ်ခဲ့ရဘူး သူတို့လေးကျက်လာခဲ့တဲ့ပအဝင်ကြီးအတိုင်းဝိုင်းကလည်းပညာတတ်မရှိဘူးလုတ်ကင်စားတော့ခင်ရတာကလည်းပရိဒတ်ကြီးချုံဟာချာပန်းအဲ့တော့ပညာလည်းမတတ်ဥစ္စာလည်းမရှိစာပေကိုလည်းမဖတ်ဆိုတဲ့အခါကြတော့သူတို့ရဲ့ဇေယိုက်ကလေးတွေကကြမ်းတမ်းတာပေါ့ကွယ်အဲ့တော့အမေကိုအပြစ်မတင်လိုက်ပါနဲ့သားတို့သမီးတို့ရဲ့ဘဝမှာအမေကလည်းနှစ်ယောက်မရှိပါဘူးအဖေကလည်းနှစ်ယောက်မရှိပါဘူးအမေဟာဘယ်လိုအမေမျိုးပဲဖြစ်ဖြစ်အမေဟာအဖေဟာ မင်းတို့ကချက်တတ်အောင်လားကြိုးစားလိုက်စမ်းပါကွာအဖေဟာအဲ့တမားကြီးပါပဲဆိုပြီးအပြစ်မတင်ပါနဲ့အမေဟာဘာမှအသိဉာဏ်မပြည့်စုံတဲ့မိမတစ်ယောက်ပါပဲဆိုပြီးအဲ့ဒီလိုမမြင်လိုက်ပါနဲ့အမေဟာအဖေဟာအမေရဲ့အပေါ်မှာအဖေရဲ့အပေါ်မှာအပြစ်တီတာမြင်ပြီးအပြစ်တီတာတင်းနေမယ်ဆိုလို့ရှိရင်သားတို့သမီးတို့အဲ့ွယ်အပြစ်ဖြစ်ပြီးတော့အိုးတကယ်လို့များ လူပြေနောက်တစ်ပြန်ပြန်ရောက်ရင်ດີတယ်ဆိုတဲ့မိပါနဲ့မင်းတို့သွားတွေ့လိမ့်မယ်အပြစ်မယူနဲ့กว่าသူတို့ရဲ့နှလုံးသားထဲမှာသာသမီအပေါ်မှာချစ်ချင်းမေတ္တာတရားကတော့အပြစ်ရှိတယ်မှန်ရလားပြိတ္တကြီးဒါကြောင့်ဘုရားမြတ်စွာဘုရားမာတာပိတ္တတော်ဂျေဆူရှင်မိပါနှစ်ပါးဆိုတာယမတီးတန်မှန်ပုဂ္ဂိုလ်တွေမထမ်းနိုင်တဲ့မေတ္တာတရားမျိုးအကျင့်နာကရုဏာတရားမျိုး มุฑิฑาဆိုတဲ့တရားမျိုးဥပေက္ခဆိုတဲ့တရားမျိုးတွေကိုသာသမိရောရဲ့အပေါ်မှာအမျက်စီစိနေတဲ့မြစ်သည်စဉ်တို့အမြဲတမ်းပေးဆွနိုင်တဲ့အတွဲကြောင့်မြမကြီးတွေနဲ့တောင်းတူပါရဲဟူ၍ဩစရိဩစံဒီကောင်းစွာမထွေမနှိမ့်ဆိုတော့ငုံခဲ့ကြလေကုန်သတည်း အန ja ိုင်မဲ့မေတ္တာတရားတွေကိုပေးနိုင်တာကယေຊုရှင်အမေနဲ့အဖေအဲဒါကြောင့်သားတို့သမီးတို့အမေကိုအပြစ်မတင်ပါနဲ့အဖေကိုအပြစ်မတင်ပါနဲ့ကိုယ်ကံကိုယ်အပြစ်တင်ပါခဲပရိသတ်ကြီးအပြစ်ထုကြဆုအမေမကောင်းတာလားအဖေမကောင်းတာလားကိုယ်ကံမကောင်းတာလားဟုတ်တယ်မှန်ပါဘုရားလက်ခံတယ်မဟုတ်လားလက်ခံပါတယ်ဘုရားအေးလက်ခံရမှာဘယ်အမေတိုင်းအဖေတိုင်းစိုးရမှာမဟုတ်ပဲ ကိုအမိရဲချမလားသိုးနေကိုအဖေရဲချမလားသိုးနေအဲ့ဒါကိုကန်သိုးတာအမိသိုးတာမဟုတ်ဘူးအဖေသိုးတာမဟုတ်ဘူးဟာအမိကငါ့ပေါ်တောင်းအောင်မကြည့်ဘူးအဖေကငါ့ပေါ်ရန်သူချက်နာမယ့်တောင်းအောင်မကြည့်ဘူးဆိုပြီးတချို့ပြိတ္တရေးစိတ်မှဒံရရမျက်ဆောင်ထိုးပြီးအမိကိုပြစ်ပေးအဖေကိုပြစ်ပေးပြိတ္တရေးဒါမျိုးမရှိဘူးလား အရာထပ်ပြီးပြိတ္တကြီးအပြည့်သိမ့်မယ်ဒါ वो မဖြစ်သင့်ဘူးဒါကြောင့်အမေဆိုးတယ်အဖေဆိုးတယ်လို့မလို့ပါနဲ့ကိုကံဆိုးတယ်လို့ပဲသဘောထားပါမှန်ရလားပြိတ္တကြီးမှန်ပါပါကိုကံကောင်းရင်ရွှေပေါ်များတယ်ထားတယ်မိဘနဲ့တွေ့မှာပေါ့ရှင်မင်းသားသမီးဖြစ်မှာပေါ့ဆက်ကြမင်းသားသမီးတထေးတကြွယ်သားသမီးဖြစ်မှာပေါ့ကိုကံမကောင်းလို့အယက်သမားဖဲသမားသားသမီးလားဖြစ်တာဒါကိုပြိတ္တကြီးအမလေးကိုချီဘွားကိုရဲရတာပါ ဘာဖြစ်တာပါညာဖြစ်တာပါလုံးမနေနဲ့ကိုယ်ကမကောင်းတာသူများလိုက်ပြောနေတယ်လို့ပဲအမေဟာသိပါပါအဖေဟာသိပါပါတပဝါမှာပြိဋ္ဌာကျင့်နှစ်ခါတော်လို့လည်းမရပါဘူးအမေမရှိတော့ရင်အမေနေရာမှာလည်းနောက်တစ်ယောက်အစားမဝင်နိုင်ပါဘူးအဖေမရှိတော့ရင်လည်းအဖေနေရာမှာနောက်တစ်ယောက်အစားမဝင်နိုင်ပါဘူးဗျာမှန်းရလားပြိဋ္ဌာကျင့်ဦးဇင်းတို့ယကုလည်းတွေပြောရမယ်ဆိုလို့ရှိရင်ဂျေဆူရှင်ဖားခင်ကြီးမရှိတာခွန်နှစ်နှစ်ရှိပါပြီ အမေတော်ရှိပါသေးတယ်အဲ့တော့ဥစဉ်တို့ယခုလိုတရားဝဲသည်အဝေးကြီးသွားဟောညမာပြန်ဒီကနေ့လည်းဥစဉ်တို့တရားဝဲပြည်ရပြန်ကြွ့มาပါအဲ့တော့မန္တလေးကိုခမ်းမန်းကြီးအပြင်နှစ်နာရီกว่าသုံးနာရီမှာပဲရောက်တယ်အဲ့တော့အဖေရှိတုန်းကပရိသတ်ကြီးเจ้ามาရောက်နေတဲ့အချိန်ကျေးဇူးရှင်အဖေကလေအဲ့ဒါမအိပ်နိုင်ပဲနဲ့ထိုင်စောင့်နေဗျာ အဖေရဲ့နှစ်ချက်သုံးနာရီတောင်ထိုးနေပြီအိပ်ပါတော့လာဆိုတော့ပရိသတ်ရေသာသမိစိတ်ချမ်းသာအောင်ပြောတာတပည့်တော်အိပ်မပျော်သေးလို့ပါတဲ့ဘယ်ဟုတ်မလဲပရိသတ်ကြီးရေသာသမိပြန်မလာသေးတဲ့အခါကျတော့အဲ့ဒါစိတ်ချမ်းလက်ချခေါင်းချပြီးမအိပ်နိုင်ဘူးဒီလိုမေတ္တာမျိုးပရိသတ်ကြီးအဖေပဲနေနိုင်တယ်ဒီကနေ့ဥစင်းမှာအဖေမရှိတော့ဘူးဆိုတော့ထိုင်စောင့်မဲ့နှစ်ယောက်တည်းကပရိသတ်ကြီးတယောက်မရှိတော့ဘူး ဘယ်သူမှထိုင်မစောင့်တော့ပါဘူးဗျအခုအမေကတော့ပရိသတ်ကြီးကိုသူ့အိမ်မှာသူရှိပါလေညနေရပြဖုံးဆက်ထားရတဲ့ဥစဉ်ရာဒီဥရအေးတဲ့နေကောင်းရဲ့လားမန္တလေးမှာငရင်လှုပ်သွားတယ်အဲ့ဒီမှာရအခြေအနေကောင်းရဲ့လားကောင်းပါတယ်အမေအဲ့တော့ဒီကနေ့ညာတရားဝေပီပြန်လာမယ်ရာဒီဥရအေးတဲ့နော်ခေါင်းစုတ်ကလေးပါရဲ့လားအင်ဂျီနှွေတယ်လေးပါရဲ့လားခြေတော့စွတ်တဲ့ခြေစုတ်ကလေးလဲစွတ်နော် พระฤาษีอมีพ่ะพระฤาษีดีโลเมตตาเตยาမျိုးอมีก็ပဲไปနိုင်တာอมีราမရှိတော့ယင်พระฤาษีดีโลเมตตาเตยาမျိုးရပါမလားမရပါဘုရားမရနိုင်တော့ဘူးဒါကြောင့်မို့လို့တို့พระฤาษีများอมีก็ไปတဲ့เมตตาမျိုးဟာကိုယ့်အတွေ့อมีရှိမှာပဲရမှာအဖေไปတဲ့เมตตาမျိုးဟာလည်းပဲကိုယ့်အတွေ့ဘယ်သူရှိမှာရ အဲ့ဒီလိုပါပဲတန်ခိုးထမျက်မျက်နုံနုံနဲ့တို့သားသမီးတွေကလည်းပဲပြိဿာကြီးရဲ့အော်အမေနဲ့ပတ်သက်တဲ့ကုသိုလ်ငါ့မှာအမေရှိမှပဲရမယ်အဖေနဲ့ပတ်သက်တဲ့ကုသိုလ်လည်းပြိဿာကြီးကဘသူရှိမှရမယ်အမေမရှိတော့ရင်အမေနဲ့ပတ်သက်တဲ့ကုသိုလ်ရပါဦးမလားမရပါဘူးအဖေမရှိတော့ရင်အဖေနဲ့ပတ်သက်တဲ့ကုသိုလ်ရပါဦးမလား အမေဟာအမေပဲအဖေဟာအဖေပဲဘယ်လိုပုံကူမျိုးပဲဖြစ်ဖြစ်အမေမဟုတ်သူကိုဒါကျွန်တော်အမေပါလို့ပြောလို့ရမလားမရပါဘူးအဖေမဟုတ်သူကိုလည်းဒါကျွန်တော်အဖေပါလို့ပြောလို့ရမလားမရပါဘူးမရပါဘူးဗျာကံမကောင်းအเจ้าမသိလို့ကို့အမေဟာကို့အဖေဟာဘယ်လိုဘဝဘယ်လိုပုံစံမျိုးပဲဖြစ်နေနေအမေဟာမရပါဘူးအဖေဟာမရပါဘူးခါလေးကိုသိစေချင်ပါတယ်နော်အဲ့တော့ဂျေစုရှင်ဖခင်ကြီး ပဲလွန်သွားပြီဆိုတော့အဖေနဲ့ပတ်သက်တဲ့ကုသိုလ်ဥစဉ်တို့မရနိုင်တော့ပါဘူးဖခင်ကြီးရှိတုန်းကပရိသတ်ကြီးရွှေဒဂုံမြတ်ဘုရားဖူးခြင်းနဲ့လို့ပြောသွားဖို့ပါလေဒါတော့ဥစဉ်တို့ညံ့လို့ပေါ့ဗျာဒီတရားဟောရင်ဒီเจ้าတွေကမေးလို့မရပါဘူးဘာဖြစ်လို့လဲရှင်ထဲမှာစူးနေတဲ့မြားဟာနှုတ်လို့မရဘူးလေဘယ်တော့မှလဲနှုတ်လို့ရမှာမဟုတ်ဘူးသေသည့်တည်းလဲနှုတ်လို့ရမှာမဟုတ်ဘူး ဘုရားရှင်ရေတကုံဖျားဖူးခြင်း ਨੇ သာတယောက်အနေနဲ့ပြိဋ္ဌာကျေးမပုတ်လိုက်ရဘူးအဲ့တော့ယခုဥစင်တို့သာသနာပြုနေတဲ့ဘဝတခုညစဉ်ရတဲ့ဓမ္မပလင်ကဓမ္မပူဇာတွေနဲ့သာသနာတော်အတွက်ကြံ့ရင့်ပါစေဆိုပြီးဒါဥစင်ရိတ်တာကြီးတီထောင်စာသနာကြီးတီထောင်ကျောင်းကဘုရားတွေတည်ဆောက်သာသနာတော်အတွက်လိုအပ်ချက်တွေပညာရေးပရေသာပင်နေ site ထူလူရန်လို့တိမ်မောင်းရာထောင်မကဘောဗျာ သာကပြိတ္တကြီးရေကိုလှုပ်တဲ့အလို့ကိုကိုရေပြ ए, ီးပေါ်ပြနေတာမဟုတ်ဘူး။ဟိုရှင်ဘုရားဗတ်သူတိမ်မောင်းရှားထောင်းဘလောက်ပဲတာဒနာပြုနေနေပြိတ္တကြီးအဖေ့ကိုရွှေဒဂုံဘုရားမပူလိုက်ရတဲ့အတွေ့အကြုံမို့လို့ nga ညံ့လေချင်းဆိုပြီးတော့ဟောနာစူးနေတဲ့မြャညှောက်ဟာပရိသတ်ကြီးယေအဲ့ဒါဘယ်တော့မှပြေမသွားဘူးအခုနောက်ထပ်ပရိသတ်ကြီးယေတိမ့်တထောင်ရလို့သာသနာတော်အတွက်တိမ့်တထောင်လှူလိုက်လို့လည်းပဲအဲ့ဒီအလူဟာအဲ့ဒီအလူပဲဖြစ်မယ်အဖေနဲ့ပတ်သက်ပြီးတော့ nga မလုတ်ပေးလိုက်ရလေချင်းဆိုတာကြီးတိမ့်တထောင်လှူလို့လည်းပျောက်မသွားဘူးတိမ့်5000လှူလို့လည်းပျောက်သွားမှာမဟုတ်ဘူးမှန်ရဲ့လားမှန်ပါပါဘုရားဒါကြောင့်ဒီကနေ့အမေရှိသေးယေအဖေရှိသေးယေ အ திக အူစာ aan, းပေ <premier> <player> <s Elliott humming> းပြီးအမေကိုစိတ်ချမ်းသာအောင်အဖေကိုစိတ်ချမ်းသာအောင်ထားတော်မူကြပါလို့ဦးစင်းကယင်နှဲကခံစားခြင်းနဲ့အပြိအဝပြိတ္တကိုတိုက်တော်မာတယ်။ဘာဖြစ်လို့လဲဦးစင်းလိုယင်နှဲမှာမပုတ်လိုက်ရလေခြင်းဆိုတော့မြားဆူးနေမှာဇိုးလို့ဗျ။မှန်ရလားပြိတ္တကြီး။မှန်ပါစေဗျာ။ဘလောက်ပဲသာသနာပြုကုသိုလ်တွေတိမ့်မောင်းရာထောင်လှူနိုင်ပါတယ်ပြောပြောဒီမြားညှောင်ကတော့ပြိတ္တကြီးရဲ့ဆွဲနှုတ်လို့ရမှာမဟုတ်တော့ဘူးနော်။ ဘာပ <old> ြေလို့လေပြိတ္တကြီးအစာမရနိုင်တော့လို့ပါမှန်ရလားအဲ့ဒါကြောင့်တွေးမိလေတိုင်းတွေးမိလေတိုင်းဩနောက်မှຫນောင်းသားဆိုတာအလကားပါပဲဒါကြောင့်အမေရှိတုံးအမိပေါ်မှာတာဝန်ကျေအောင်အဖေရှိတုံးအဖေရဲ့အပေါ်မှာတာဝန်ကျေအောင်ဒီကနေ့သားသမီးတိုင်းသားသမီးတိုင်းစောင့်ရှောက်ကြရမှာဖြစ်တယ်အဲ့ဒါကြောင့်ပြိတ္တကြီးဦးစင်းကနောက်ထပ်မှာမအမေရှိရီး เมียตะช่องแทบพี่รออสูรไม่ทนไห่นอกบุโซพี่รออมีอมีเบยตวချင်းเลยเปียวบาสาချင်းเลยเปียวกู้โดอยากออนนาหนีเบิดเนาะเอยตารีตมีรีมีรีเอตเวตอการีบามาไม่หยอกบาซีนิตูอาจองเนตุแกนอเจ้งตันเอวยอกหลุลาเมียกုံญะบาบีตูโฮตุไอเนประยิตาเยผิดกုံญะบาบีตะนี่มาค้วยามมาผิดချင်းจองบ้าโกมาอมีอซแวละมาดาบาเนร่อ ကုသိုလ်ရအောင်နေပါမန္တလေးမှာပြိတ္တကြီးရဦးစင်းရဲ့အမေကိုခေါ်ထားယခုတိုက်ဆောက်လို့ပေးပြီးသုံးငန်းထိုင်ကိုယ်တော်32ပါးရှိတယ်နေ့စဉ်နဲ့များသုံးချက်လို့လောင်းအိမ်မှာကြွလာတဲ့တန်ခါကော်ဖီလေးမုံလေးနဖက်ကလေးမှာစမပြတ်စေနဲ့ဦးစင်းကထောက်ပံ့ပေးဒီကုသိုလ်လေးအမေရအောင်ယူအဲ့တော့ဗမာပြည်တနံတလျာပြိတ္တကြီးမရောဘူးတဲ့နေရာမရှိရလျောင်းပို့ပြီး အဖေတော်ကရွှေတကုံမှာပို့လိုက်ရတဲ့အဲတွဲကြောင့်အမေဗုဒ္ဓကာယမသွာခြင်းမို့လား။ဩော်ဦးစင်မအလုပ်တွေများပါတယ်ငွေကုန်ကြီးချင်များပါတယ်မိဘမေတာ။အိုးအဲ့ဒါတွေထဲအတွက်မနေနဲ့။သွာခြင်းတယ်လို့တာပြောလိုက်ဆမ်းပါ။ဆိုတော့ပရိတ်သက်ကြီးပြုံးပြပြီးလှုပ်။အမေသွာခြင်းတယ်ဗော။ကဲဒါနဲ့ပရိတ်သက်ကြီးနော်ထောင်းလျှောက်စီစဉ်ပေးမယ်ဆိုပြီးပရိတ်သက်ကြီးဒါဦးစင်ကဗုဒ္ဓကာယခရီးစဉ်မှာစီစဉ်ပေးလိုက်တာယခု ลอง nghe ได้จองบงลาภิจอตะยะนี่หลอกมาเวอะราเปลี่ยนหยกปุบิบีน้อมท่านเหมียะตะชองอซูมะคันไหนดอกวุมั่นเยล่ะพระฤาษีจีได้จังมุโลดีกะนี้มีบะ2ป้าเยตําโบโกติบีตําโบชีชีอะเฉิ่มมีอะคามีพระฤาษีจีปิสุลุจ้วยหน่ายยะโกยังอะด้วยอุเซ็งกาคันซาเจนเนี่ยเปียวปะราบามั่นเยล่ะพระฤาษีจีได้จังฤ ဇဘုတိုင်းမှာအဖြစ်ကြီးပြရာအရင်အပုလိုင်းဖြာဝေဒနီကားတွေနဲ့လူတိုင်းမှာအမေရှိကြပါရဲ့မယိမယားပဟေဠိတွေကြောင်အသင်ရဲ့ချာအဖေးမသိတော့မှအမေတော့ရှိတယ်ပြော့ချစ်တရာဝေကဲပြိဒဇအမေလဲအမေပါပဲအကျွေးကျွဲလာတဲ့ဈေးတယ်မအမေလဲအမေပါပဲ อาจารย์อาฉิมวยตะร้องษาอเมิและอเมิบาเวตาตมิတွင်จี้ทွမ်းစီရောလို့စီဘွားအထွေတွင်စိန်ရွှေဗရမ္မအိမ်ကြီးကနေငွေသားအမွေပေးနိုင်မှာအမေမဟုတ်ပါဘူးໃຫย่နဲ့တဲအတွင်းလဲခင်းလို့အိတ်နေစရာတိုးဖဲလို့ပြီးခဲ့ပါသည်အယိုဟင်တဘဲစီဝေဓမ္မရေးအတူတူတောက်ဘိုင်းမောင်တော့လဲအတူတူ ချန်တော်မရှိ၊ခြုံစရာစောင်းမရှိ၊ခင်းဣဇရာဖျားလဲမရှိလို့ချင်ကိုသွေးလူအတူတူ၊ခြေဘိုးကိုသွေးလူအတူတူ၊အပူကိုညဝေခံစား၊ဒုက္ခကိုပုံမို့လေးနဲ့စေ၊ပညာအမွေမွဲတော့လေအမိဟံအဖေဟံဇနိမယသမီးသားတို့ရဲ့အပေါ်မှာလုံခြုံတဲ့အရေးကိုပြီးလို့ ရှိတဲ့ကနေ့အသက်စွန့်ရှာဖွေက <laughs> ြွေးတာလေအမေပါကိုလာလဲဆဲလာဖွာလို့တင်းញိုင်းကိုတည့်ရမျက်စောင်းသုံးခါထိုးပြီးအသက်စွန့်ပြီးသားသမီးကိုမွေးဖွားပေးကြတာလေပဲဂျေဇူးရှင်အမေပါမှန်ရလားပရိသတ်ကြီးဒါကြောင့်ဒီကနေ့အမေကိုအသက်ပေးပြီးတော့မွေးကြရတာဂျေဇူးတင်တယ်ဆိုလို့ရှိရင်လောက်ကျွေးသမုတ်ပြုတ်ပြီးလုံခြုံတဲ့အရေးကိုပေးလို့ရှိတဲ့ကနေ့ကာကွယ်ဆောင်ရှောက်ပေးနေတဲ့ဂျေဇူးရှင် พระกิญจีม้าโกเลยเวเจซูตินมาบาบะอย่าม่ํายะละปริตติจีถ้าจังหมดอเมยอาจารย์ป้องเห็นเลยอภิอาจารย์ชันท้าโหลไม่ยาบออภิอาจารย์ป้องเห็นเลยเวอเมยอาจารย์ชันท้าโหลไม่ยาบอบะเออก็นี้บวะอตุดูเลกอนดรีณียาตาก็รออเมยเนี่ยณียาตาญ่าตาบอ အမေကတိရီတာရာယူးယူယာယာကျင်းကျင်နာနာပိုက်ပိုက်ထွေတွေနဲ့ပြိတ္တရဲ့သာသမိကိုပိုးမွေသလိုမွေးကြရပါသည်အဖေကတော့အိမ်မှာကြင်ရင့်တဲ့ဇနီးမယားသမီးသားတို့အဝဲအရှာပွေးလို့ကျွေးကြရပါသည်ဒီတော့အွေရောက်လာတဲ့သာသမိတွေဟာအမေနဲ့အဖေကိုအမေကိုပို့ပြီးတော့ချက်တတ်ကြတယ်အဖေကိုကျတော့ပြိတ္တကြီးကြီးတချို့မချက်တတ်ပါဘူး ဒါလေးကိုချက်တအောင်သင်ပေးစမ်းမရသေး။နားလဲပေးကြစမ်းပါ။အမေကကရုဏာနဲ့ရှင်ပြီးချက်တာ။အမေကဗာနဲ့ရှင်ချက်တာ။ကရုဏာနဲ့ရှင်ချက်ရပါဗျာ။တနာတာပဲသိတယ်နော်။တနာတာပဲသိတယ်။သာသမိစိတ်ဆင်းရဲတာကိုပြိတ္တာကြီးမကြည့်ခြင်းဘူး။အမေအားအရက်တောက်ချင်တဲ့ตาကအမေစီကိုပတ်စံလာတောင်းတယ်။အမေตาကိုပတ်စံပေးစမ်းပါ။"ဟိုမင်းမပေးဘူး။အရက်တောက်မဲကောင်။မပေးဘူး။ တခေါဏတောင်းလိုက်သေးတယ်။အမေရလေဗျာ။သား ਉ ဘေးပါဆိုမှအမေရမပေးရင်သားဘူးစီသွားတောင်းမှာ။အမေလေးညနေငယ်လေးနဲ့ပြောတာရှိသေးတယ်။အမေရလေစိတ်ကပြောင်းသွား။ပြောင်းသွားပြီ။သားသမီးစိတ်ဆင်းရဲတာမကြည့်ချင်တော့ဘူး။အဲ့ဒါနဲ့ပရိသတ်ကြီးအံကျိပြီးတော့လေ။ဒါလားသူအိတ်ထောင်ထဲကနေပတ်ဆံလေးနှဲ့ပြီးတော့ရော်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 သွားမင်းအဖေတော်တိတ်လို့ရှိရင်တော်လေမင်းတော်နေအဲ့ဒါထေတော့မှပဲရိုက်ခံတော့မှပဲသွားသွားဆိုပြီးပရိသတ်ကြီး အဲ့ဒီလိုလွတ်လိုက်တယ်။သာသမိစိတ်ဆင်းရဲတာကိုမကြည့်ရဘူး။အရက်တော့မှသိတယ်။ဒါပေမဲ့ပရိသတ်ကြီးရေစိတ်ဆင်းရဲတာကိုသူမကြည့်လို့ဘူး။အဲ့ဒါနဲ့ပရိသတ်ကြီးရေဒါကလည်းလိုချင်တဲ့ပသက်လည်းရပြီလေဆိုတော့ဒါမှတို့မေမေကွာဆိုပြီးပရိသတ်ကြီးရေအမေပါလေးပါနန်းသွားသေးဪဟိုဘက်လက်ပြီးသွားလိုက်တော့သူသားနောက်ကျောကြည့်ပြီးပြုံးပြီလို့။အမေသာသမိရဲ့အပေါ်မှာ စိတ်ဆင်းရဲတာကိုပြိတ္တကြီးမကြည့်ချင်ဘူးဆိုတာအမေတနာရဘဲတိဒါအမေရဲ့ချစ်ခြင်းမေတ္တာအဖေကတော့ပြိတ္တကြီးအဲ့ဒီလိုမဟုတ်ဘူးပြဉ္ညာနဲ့ချစ်တာပြဉ္ညာနဲ့ချစ်တဲ့အဖေကပြိတ္တကြီးရေဒူလံလည်းရင်အယတမအဖြစ်ရှင်ဖြစ်မယ်ဒူတာသမီးကိုအယတမအဖြစ်မခံနိုင်ဘူးအဲ့တော့ပြိတ္တကြီးအဖေကဟဲ့ကောင်မင်းအယက်တော့တယ်လို့ငါတရင်ရငါမိတ်ဆွေတွေကပြောတယ် အဲ့ဒ e eh. e ါနဲ ah ့အဖေကပြိတ္တာကြီးသားကိုဆူပြီးမင်းဒီနာလာအောင်အဲ့ဒါနဲ့ဒါကအိမ်ကနေအပြင်ကနေပြန်လာအိမ်ထဲရောက်ခိတ်ကောင်းမင်းဒီလာအောင်မင်းအရေးတောင့်တယ်လို့ငါကြားတယ်ငါမိတ်ဆွေတွေကပြောတယ်အဲ့တော့ဒါပြိတ္တာကြီးရေသူမဟုတ်တော့ငြင်းနေတယ်ဗောမင်းနောက်တစ်ခါသွားရဲသွားကြည့်သမ်းမင်းနဲ့ငါအချောင်းကိုတိမိတယ် ဆိုတော့ဒါကပြိတ္တကြီးမျက်စောင်းကြီးထိုးပြီးမကြည်ပေါက်ကြီးနဲ့ကြည်နေတယ်ပေါ့အဲ့တော့အဖေကကရုဏာတော်နဲ့ငါဒီကောင်းกว่าထိုးလိုက်ရကြိတ်လိုက်ရရိုက်လိုက်ရအဲ့တော့ပြိတ္တကြီးအိမ်ထဲကအမေကကြားပြီကြားတော့အမေကဦးရဖားရနဲ့ပြိတ္တကြီးလုံးဆရာကြီးတဲ့ဇလုံးလေးခွက်တည်းဆေးရင်မတက်ချပြီးပြေးလာပြီပြေးလာပြီးတော့ဟူရှင်ရလဲကိုသားသမီးမဟုတ်တာကျန်လားငါသာဒီပဲတော်တော့အမေကဘသူကတော့ မနီအဲ့တော့တားအမေအားကိုရသွားပြီးအမေပဲကတ်သွားပြီးတော့လေအဖေ့ကိုမျက်ဆောင်ထိုးကြည့်နော်ရှင်ကလည်းကိုသားသမီးမဟုတ်တာကြတာပဲရန်သူကြတာပဲလှငါသားတွေပဲတော်တော့ဆိုတော့ဟောပရိသတ်ကြီးရဖခင်ကြီးကလည်းဘာမှမတတ်နိုင်ဘူးအံကျေးပြီးစိတ်ထဲမှာပရိသတ်ကြီးကရုဏာတော်တော်တွေနေပေါ့ အဲ့ဒီမှာသားကဘလို့မှတ်သွားလေဆိုတော့အမေကမှငါ့ကိုချစ်တာအမေကငါ့ဘက်ကအဖေကငါ့ကိုယန်သူကြီးတပွဲထင်းနေတာယန်သူကြနေတာပဲဆိုပြီးဒီလိုထင်းသွားတတ်တယ်အဲ့ဒီလိုမထင်းကြပါနဲ့ အဖေရဲ့နှလုံးသားရဲ့ဟာသူသားလည်းရင်အယက်သမားဖြစ်ချင်ဖြစ်မယ်။သားကိုအယက်သမားမဖြစ်နိုင်ဘူး။အဖြစ်မခံနိုင်ဘူးဆိုတာဖခင်ရဲ့နှလုံးသားရဲ့ကတိတ်တိတ်ကလေးအံကျိတ်ပြီးမသားလေးတော့ရေရင်နစ်တော့မှာပ <laughs> ဲကွာ။ငါသမီးလေးတော့ရေရင်နစ်တော့မှာပါပဲဆိုပြီးတော့ကြောက်ကြတယ်မင်းနဲ့။နောက်ွယ်မှာတိတ်တိတ်ကလေးအံကျိတ်ပြီးမျက်ရည်ကျနေရတဲ့အဖေတွေအများကြီးရှိပါတယ်။မရှိဘူးလား။ဒါကြောင့်အမေကိုချစ်တတ်တယ်လို့အဖေကိုလည်းပဲ ချစ်တတ်ပါစေဗျာဒါကြောင့် Jesus ရှင်အမေတို့ကိုလည်းဦးစဉ်ကဒေလု